ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ My Battle ကဏ္ဍကနေပြီးတော့ပရိသတ်တွေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်တဲ့လွန်းရှုပ်ပရိသတ်တွေအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ My Battle ကဘယ်လောက်ထိစိတ်ဝင်စားဖို့ကောင်းတဲ့segment မျိုးဖြစ်လဲဆိုတာပရိသတ်တွေကြိုတင်တည်ထားလိမ့်မယ်လို့လည်းယုံကြည်မိပါတယ်ခင်ဗျာဒီကနေ့မှာကျွန်တော်တို့ကတကယ်စိတ်ဝင်စားဖို့ကောင်းတဲ့ topic နဲ့အတူတူပရိသတ်တွေရှိကိုပြန်လာခဲ့တာပဲဖြစ်ပါတယ်ဒီကနေ့မှာအင်္ဂလန်ရဲ့တကယ်ထိပ်သီးအသင်းကြီးတွေထဲကနှစ်သင်းဖြစ်တဲ့ Manchester United နဲ့ Arsenal ရဲ့အသင်းအကြောင်းတွေကိုကျွန်တော်တို့ battle season ပေးထားပါတယ်ခင်ဗျာဒီ battle မှာဆိုလို့ရှိရင်ပါဝင်ချမဲ့သူတွေကလည်းဒါတစ်ဖက်နဲ့တစ်ဖက်အစင်းသင်းဖြစ်နေကြပြီပဲဖြစ်ပါတယ်Manchester United ဘက်ကနေပြီးတော့ပါဝင်တဲ့သူတွေကိုအယုံဆုံးမိတ်ဆက်ပေးပြတယ်ခင်ဗျာဆိုတော့ပါဝင်ကြတဲ့သူတွေတဦးချင်းစီကနေပြီးတော့နာမည်လေးတွေရဲ့နောက်ပြီးတော့ဘာကြောင့် Manchester United ဘက်ကနေလဲဆိုတာပြပြပေးပါဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ဝတ်သုံးပါကျွန်တော်ကတော့ဘလို့ဖြစ်ဖြစ် Manchester United fan ဖြစ်လာလဲဆိုတော့ငယ်တုန်းကကျွန်တော်ဒီအောက်စားကြံတဲ့စဖန်ရင်းနဲ့ဒီအားသာကြံတဲ့ poster မှာ Rooney ပုံစားတွေ့ပြီးတော့ဒီ main fan ဖြစ်လာတယ်ဗောနော်အဲ main fan ဖြစ်လာရင်တည်းမှာဒီ main ရဲ့ half fan လည်းပြောလို့ရတာဗောဒါပေမဲ့အခုလက်ရှိမှာတော့ main လေးအားပေးပါတယ်ဒီခေတ်တော့ Okay မင်္ဂလာပါကျွန်တော်နာမည် Lucas ပါအဲ main fan ကိုဘာကြောင့်ဖြစ်လာလဲဆိုတော့ကျွန်တော်ငငယ်လေးကရ main ကိုကြိုက်ခဲ့တာဗောနော်အဲ့ဒီထဲမှာ Rooney ကိုနဲ့ Rooney ကိုစသပြီးတော့သတိထားမိလာတယ်ဗောနော်အဲ့ရစပြီးတော့အားပေးခဲ့တာပါဟုတ်ကဲ့ပါကျွန်တော်နာမည်ကတော့ဆွမ်းထန့်ညီပါကျွန်တော်ကမန်ယူအားပေးခဲ့တာကြာဖာဂူဆန်လက်ထက်ထဲကနေပြီးတော့အခုချိန်ကြီးတော့အားပေးတဲ့ rider ဖြစ်တဲ့ဟိုပါပေါ့ပရိသတ်တယောက်ပါအမှားကန်အမှားကန်โอเคပါဆိုတော့ကျွန်တော်ရဲ့ Manchester United ဘက်ကနေပြီးတော့ပြောဆိုသွားမဲ့သူတွေကတော့အစင်းသင်းဖြစ်ပြီးဆိုတော့ Arsenal ဘက်ကနေပြီးတော့တောင်းဝင်ထားကြတဲ့တောင်းဝန်ကိုလည်းဆက်ပြီးမိတ်ဆက်ပေးပါမယ်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်က Sunshine ပါကျွန်တော်အာယူကိုဘာလို့အားပေးလဲဆိုတော့ဒီတခြားအသင်းတွေနဲ့မတူဘဲနဲ့သူ့ရဲ့ကစားပုံလေးကအရန်ဆန်းတယ်လူပေးရာလေးကအရန်မိုက်တယ်ဘရာဇီကန်တဲ့အကွက်လေးနဲ့ဆိုတော့ဒါကျွန်တော်အားကြောင့်အာယူကိုအားပေးဖြစ်တာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်နက်ရှိုင်းကိုပါအဓိကတော့ဒီအာဆင်နယ်ကိုစပြီးတော့ဒီတိရပါဒီအော်နရီကစားခွင့်နဲ့စပြီးတိရဖြစ်တယ်လို့ကြောင့်မလို့အဲ့ဒီထဲကစပြီးအာဆင်နယ်ကစားပုံလေးကိုသဘောကျပြီးတော့တစ်ဖက်တစ်လမ်းနေအားပေးရပါတော့ဟုတ်ကဲ့ပါကောင်းလာပြည်သမားအားလုံးပဲမင်္ဂလာပါကျွန်တော်ကတော့အွန်ပိုင်ဖြစ်ပါတယ်ကျွန်တော်အာဆင်နယ်နဲ့ပတ်သက်ပြီးတော့ကျွန်တော်မှပြောစရာရတော့အများကြီးပဲပေါ့နော်ကျွန်တော်အဓိကအာဆင်နယ်ကိုဘာကြောင့်အားပေးဖြစ်လဲဆိုတော့ပြောရရင်တော့ကျွန်တော်တို့ကဒါကစားသမားအစွဲဆိုတော့ကျွန်တော်ဒီအသင်းပေါ့အာဆင်နယ်ဆိုတဲ့ဒီဒိုကိုနဲ့ကျွန်တော်တို့အသင်းကိုချစ်တယ်ပြီးတော့ကျွန်တော်တို့အသင်းဘလောက်ပဲဘာပဲဖြစ်နေချစ်တော့ကျွန်တော်ကတော့လောကဒိုင်ဟတ်ဖန်ပေါ့ကြာပြီးကျွန်တော်အားပေးတာတော့ဒါ2003လေးကျွန်တော်တို့အာဆင်နယ်အသင်းဒီရွှေဖလားရခဲ့တယ်နော် invisible ရသည်တွေကစပြီးအားပေးခဲ့တဲ့big fan ဖြစ်ပါတယ်ကျွန်တော်ဆက်စားချင်းမိကုံးတစ်ခုအနေနဲ့စကြင်ပါတယ်ဒါကဘာလဲဆိုတော့ကျွန်တော်တို့သမိုင်းနေမလန့်ကြီးလို့ဆိုပေမဲ့လေဒီသမိုင်းရဲ့အခြေတည်လာခဲ့တဲ့ဒီအသင်းတစ်သင်းရဲ့တွိတ်ဆုံမှုတွေကတော်တော်လေးလေးစိတ်ဝင်စားဖို့ကောင်းခဲ့ပါတယ်ဆိုတော့သမိုင်းဝင်ထိတ်တိုက်တွိတ်ဆုံမှုမျိုးမှာဒီနှစ်သင်းမှာဘယ်သင်းကပိုတာခဲ့တာလဲဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးမိကုံးလေးစတင်ကြပါတယ်ဆိုတော့မန်ယူဘက်ကအရင်ဖြစ်ပြီးပါကျွန်တော်ကဟိုဟာမန်ယူနဲ့ဟိုဟာအာရီနဲ့တွေ့တဲ့အချိန်မှာဟိုဟာပေါ့ပွဲပေါင်း240တွေ့ဘူးလေပွဲပေါင်း240တွေ့ဘူးလေမန်ယူကအာယူ99ပွဲနိုင်တယ်အာယူကမန်ယူ88ပွဲနိုင်တယ်ဟိုဟာဗာလဲတည်ကြတာ53ပွဲအဲ့တော့အကုန်လုံးပဲစဉ်းစားကြည့်ရတယ်အတိအကျပဲနော်အကုန်လုံးစဉ်းစားကြည့်ရဘာမှနေရမကြည့်ဘူးဖတ်နေပြောဖတ်ဒါဘောလုံးပွဲဆိုတာသိရမလားဘောလုံးရလုံးကြီးဆိုလေဟုတ်တယ်သူကရှုံးနေလို့ဘယ်လိုဖြစ်နေဖြစ်နေမဟုတ်ဘူးကွာဒါကန်တရားကန်တရားဝင်တည်ရမှာဒါဒါပေမဲ့တခုတော့ရှိတာဟိုကဘာလဲဟို82ဆိုတာပါအေးဟုတ်ကဲ့82ဟုတ်ကဲ့82ကလည်းအဲ့လိုပဲဟိုတခုတော့ရှိတယ်မယုန်ဖန်ဒီမှာလာခြင်းမှုတခုတော့ရှိတယ်တည်လားအဲဒါဘာမို့တခုပြောရမှာတခုပဲတခုပဲအဲ့ဒါတခြားမို့သူတွေကခုနောက်ပိုင်းကကော်ဖီသိမ်းမတော့ကြတော့လာပြီ။ဒီမှာမတော့တာတော့ကြောက်တယ်။ဘာပြောသမိုင်းကိုကြည့်လိုက်ပါ။သမိုင်းကိုကြည့်ရင်အသာကြီးပဲ။ကျွန်တော်ကသိရမှာသမိုင်းကိုပြန်လှန်လိုက်လို့ရှိရင်ဖလားတွေရေရာတည်ရတာတချို့လူတွေကြတော့ပါလေ။ကျွေးစီဖလား။ဒီကြီးရာတည်ဝူ။ဒါပေမဲ့ကိုယ်လိုတော့ရွှေဖလားမရဘူး။အဲ့ဒါရောရေရာမရဘူး။ပြီးတော့နောက်တစ်ခုရှိတာကလေဒီကျွန်တော်တို့အာဆင်နယ်အသင်းရတာဒီ Invisible စံကြီးရပါတော့။ဒါကတော့ကျွန်တော်ဘောလုံးလောကမှာဆိုလို့ရှိရင်ဒါအင်္ဂလန်မှာဆိုအာဆင်နယ်တသိမ်းမရဘူးလေအဲ့လိုမျိုးကဘာနဲ့ရှင်ပြီးပြောမှဆိုကျွန်တော်တို့ဒါတရာတီလုံးရှုံးမဲ့မရှိစံကြီးရတာကျွန်တော်တို့အာဆင်နယ်အသင်းနဲ့ဒ
ဒါမြန်မာနိုင်ငံရှမ်းယူနိုက်တက်နှစ်သင်းမှရှိဟုတ်တယ်ဟုတ်ဒါတကယ်ပြောတာနှစ်သင်းမှရှိဟုတ်တယ်ဟုတ်တာဟုတ်ပါတယ်ဒါပေမဲ့အာဆင်နယ်သင်းကချန်ပီယံလိမရဘူးသေးဘူးဆိုတာလက်ခံရမယ်အမှန်တရားဖြစ်တယ်လက်ခံရတယ်ဒါပေမဲ့ကျောင်းကျောင်းမန်ယူသင်းရတယ်ချန်ပီယံလိကိုဖလားကိုတလုံးနဲ့ရဘူးတော့မဟုတ်ဘူးတော့တော့တော့နေသားရှယ်နေသားရှယ်နေသားပါဘီโอเคအဲ့တော့ဗာလဲဟိုအောင်ကြည့်မှာပရီးမီးယားလိကိုပဲကြည့်မှာပရီးမီးယားလိဆိုလို့ရှိရင်လည်းကျွန်တော်ရတာအလုံး20ဗျာသိလားဟိုဘက်ကရတာက13လုံးတချင်နေရမှာလားဘလောက်အောင်ကျွန်တော်တက်သားရမလို့ဒါကြီးကတမိုင်းကိုပြန်လဲရှင်းတော့လို့တိနေကိစ္စဒါလူတိုင်းတိရကိစ္စတိနေကျွန်တော်တိနေတာတိနေတာတွေဆိုတော့ကျွန်တော်ဒီကစားသမားတွေနဲ့ပတ်သက်ပြီးတော့လည်းပြန်ပြီးတော့ရှင်းချင်ပါတယ်ဆိုတော့ Man U နဲ့ Arsenal ဆိုတော့ kit ဆက်ဆက်ကလေးပြိုင်လာခဲ့ကြအတီးချိန်ဒီပဲဆိုတော့အဲ့မှာဆိုလို့ရှိရင်လည်းဒါ Van Persie ပေါ့နော်ဒီ Van Persie ဆိုလို့ရှိရင်နှစ်ဖက်အသင်းနဲ့နှစ်ဖက်သင်းအချစ်တော်လို့လည်းပြောလို့ရတယ်နှစ်ဖက်သင်းကဒီအပြိုင်ဆိုင်ဖြစ်နေကြတဲ့ချိန်တွင်းမှာရောက်လာခဲ့တဲ့ကစားသမားဆိုတော့ဖန်တွေရဲ့မေတ္တာကြီးမှုချင်းရှင်းကျင်ပါတယ်ဆိုတော့ဘယ်ဖန်နဲ့ပုံမေတ္တာကြီးရလဲ။ဟောဒါတော့မန်ယူဖန်တွေရော။ဟုတ်တယ်မန်ယူဖန်တွေ။ဒါမဲ့အာဆင်နယ်ကိုခုနကပြောလို့ပေါ့နော်ဟိုဖာမာစီယာအာဆင်နယ်အတွက်ကအရန်ရေးကြီးနေတယ်။သူတကယ်ကောင်းတဲ့ strike ကတယောက်ကဟုတ်တယ်။ဟိုဘက်မန်ယူရောက်သွားဖြစ်တဲ့အတွက်ကြောင့်မို့လို့ဒါကျွန်တော်အနေနဲ့ကတော့ဒီဘယ်လိုပြောရမလဲဖာမာစီယာသူ့ရဲ့ဟိုကစားသမား professional live ထားသူကဘယ်လိုပြောမလဲအောင်မြင်မှုပိုလိုက်မယ်ထင်တယ်ဟိုအောင်မြင်မှုပိုလိုက်တယ်ပြီးတော့နောက်တစ်ခုကဒီမန်ယူရောက်သွားတဲ့အချိန်မှာလဲသူ့အနေနဲ့ကနောက်ပိုင်းမှာပေါ့နော်မန်ယူဘက်ကိုပို့ပြီးတော့ပို့ပြီးတာအောင်ဝဲခံတဲ့ပုံစံသူကကိုရီအာဆင်နယ်ဘက်ကိုလည်းတိတ်ပြီးတော့ respect မထားရဲကစားသမားလို့ခံတယ်အဲမန်ယူဘာမျိုးမန်ယူရှော့ဝေးလိုက်တာကောင်းမှုဖြစ်သွားတာဟုတ်တယ်ဟုတ်တယ်ဘာမျိုးဟုတ်ဘာကြောင့်ပြောလဲဆိုတော့ဒါကျွန်တော်ပြောရမယ်ဘာမျိုး fly ရပါဗမာစီကဗမာစီကဘာမျိုး fly ရပါ fly ရပဲဖြစ်ပါလားပြေးတယ်ပြေးတယ်သင်ရောင်းနေကောင်ပဲချစ်မယ်ဒါရောင်းနေသင်ရောင်းနေကောင်ပဲချစ်ဖို့ပါနောက်တစ်ခုပြောရမယ်နောက်ဆုံးမန်ယူကွာအာဆင်နယ်ကကောင်ခေါ်ပြီးအာဆင်နယ်တိုက်စစ်မှုကဂိုးတွေအများကြီးသူမှမန်ယူကဖလားရတကယ်လို့ဗမာစီမရောက်ွားရင်မင်းအကောင်တွေရကြပါရမှာဟုတ်လားအဲ့တော့ရှိသေးပြန်မယ်ပရီးမီယာလိမှာကစားရပဲကစားလို့မဆိုတော့ပရီးမီယာလိဖလောက်လိုချင်ကြရပဲဒါအခုလည်းကစားရင်အခုလည်းလိုချင်တာပဲအဲ့အကြောင်းတဲ့အစ်ကိုပြောင်းလာချစ်လိုက်တယ်အစ်ကိုပြောင်းလာအာဆင်နယ်တင်းမှာနှစ်ပေါင်းများစွာကစားပြီးတော့ပရီးမီယာလိကစားမရဘူးနဲ့ဟိုအနာယူဝါလို့ကသူ့အတွက်အဆင်မပြေဘူးလေနော်နှစ်ပေါင်းများစွာကစားပြီးတော့အာဆင်နယ်တင်းမှာပြီးွားရဲ့အခါမှာသူကစားဖို့အနာယူဝါရဲ့အချိန်မှာပရီးမီယာလိဖလားတလုံးတော့မရှိဘူးဆိုရင်သူ့ရဲ့ကစားသမားရဲ့ဒီအောင်မြင်မှုမှတ်တမ်းကြည့်မယ်ဆိုပရီးမီယာလိဖလားမရှိဘူးအဆင်မပြေရတဲ့အတွက်ကြောင့်မလို့အဲ့အချိန်မှာတော့မန်ယူကလုံးဝဟိုပြင်းရည်ဖလားကိုပြန်ဆိုင်နေတဲ့အသင်းဖြစ်တဲ့အတွက်ကြောင့်ပြောင်းလာတဲ့အတွက်ကြောင့်ဒါသူ့ရဲ့ဆုံးမချက်မှန်ကင်းတယ်လို့ကျွန်တော် Man U fan တယောက်အနေနဲ့ပြောချင်ပါတယ်ပေါ့နော်ဟုတ်တယ်မှန်ဟုတ်ဒါမဲ့ဒီတမိုင်းနဲ့လိုပဲလဲနာခဲ့ကြောင်းလေးပြောတာလက်ရှိနာခဲ့ကြောင်းလေးစပြီးလက်ရှိပြောတာလက်ရှိကိုဖန်တော့ဆိုင်နေပါချင်းမြင်းလေးနဲ့ပတ်သက်ပြီးတော့ဖန်တော့ဆိုင်နေပါ Man U လက်ရှိကိုသူကပြောချင်နေတယ်လက်ရှိကြောင်းလေးဆိုရင်နှိုးပေးလိုက်ပဲဆိုတော့เนาะဟို Champion League โอเคလောက်ရင်းနေခေါ်ရတဲ့ Champion League မှာအခုအာဆင်နယ်ရက်တီမှုနဲ့မန်ယူရဲ့ရက်တီမှုချန်ပီယံလိဂ်ကြောင်းပြောရရင်တော့ဟိုစားစီကချန်ပီယံလိဂ်တော့မရဘူးသေးဘူးမှန်တယ်ဒါပေမဲ့လို့ဒါဒီလိုဖလားတွေကနဲ့ကြီးတယ်ကျွန်တော်တို့ချန်ပီယံလိဂ်ရခဲ့တဲ့အချိန်တွေရှိတယ်ကျွန်တော်တို့ဒါဘာစီလိုနာနဲ့ကျွန်တော်တို့ဖိုင်နယ်တက်ခဲ့တဲ့အချိန်တုန်းကအဲ့ပွဲကြည့်မှုတွေပြည်သက်တွေအကုန်လုံးသိလိမ့်မယ်ကျွန်တော်ဒီပွဲမှာဒါဒိုင်နီကဘာစီလိုနာဘက်ကိုလိုက်ခဲ့လာကျွန်တော်တို့အာဆင်နယ်ကဘရောမာဒါအခုချိန်ဒီယနေ့ထက်တိုင်းတော့ VR နဲ့ပတ်သက်ပြီးတော့ဖြစ်ဖြစ်ဒီဒိုင်နိုကြီးနဲ့ပတ်သက်ပြီးတော့ဖြစ်ကျွန်တော်တို့အာဆင်နယ်တေးကဘရောမာကမကောင်းခဲ့တဲ့အသည်ဖလားမရသေးတာမှန်တယ်ရလိမ့်မယ်အခုလက်ရှိဆိုရယ်ကိုရီးယားဒါအုပ်စုဘူအနေနဲ့တက်သွားပြီတစ်ဖက်သောတင်းကတော့ဒါယူရိုပါလိဂ်ပါတာမပြီးတော့ဘူးယူရိုပါလိဂ်ပါတာမကဲဘူးမပြီးတော့ဘူးကွာကွန်ဖရင့်စ်လေးယူရိုပါပြုတ်သွားအမေဗျာကျွန်တော်အသင်းကတော့အနည်းဆုံးကျွန်တော်အသင်းကပေါ့နော်ဒီဖောက်ကူဇန်နောက်ပိုင်းမှာတော့အနည်းဆုံးတော့ဥရောပဖလားယူရိုပါလိဂ်ဖလားတော့ရဘူးသေးရယ်ပေါ့နော်အချို့အသင်းတွေကကျွန်တော်တို့ဒီယူရိုပါလိဂ်ယူရိုပါလိဂ်ဖလားမှာကွာအချို့အသင်းကယူရိုပါလိဂ်ဖလားဘလူးဘက်မှာချက်စင်းနဲ့တွေ့ပြီးရှုံးသွားတယ်လည်းရှိရပါတယ်ဒါတော့သိပါပါဦးအချို့အသင်းတွေတော့ချက်စင်းတော့မဝင်ဘူးဆိုတော့ဘယ်ကံတွေကလဲအရင်တော့မန်ယူကောင်းခဲ့တဲ့မန်ယူရဲ့ရရှိရခဲ့အောင်မြင်မှုလို့ဟုတ်လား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 မန်ယူကျောင်းပြောတော့အာဆင်နယ်ကတော့ဘလောက်ကောင်းလောက်ကောင်းတဲ့စူပါဘူးဖြစ်နေပါစေမန်ယူရထားတဲ့အောင်မြင်မှုကိုသူမမီသေးဘူးကြိုးစားမီသေးဘူးရောက်ခါရောက်ခါနေပြီအဖက်ဘက်ကကြည့်မယ်သူတို့ချင်းရပြီးတော့ဟာကိုပြန်ရဖို့အတွက်ကြိုးစားနေတယ်သူကဘုရားရဖို့အတွက်ကြိုးစားမတူဘူးအောင်မြင်မှုကမတူဘူးဟုတ်တယ်ဟုတ်တယ်ရှိရှိပါလားမန်ယူမရသေးတဲ့တစ်ခုရှိတယ်နောက်နောက်ဆက်ချင်းတစ်ခုကိုကျွန်တော်ပြောပြမယ်နော်ဒါကျွန်တော်တို့ invisible ဆိုတဲ့ဟာဆက်ပါလဲပြောပြပါရနော်အာဆင်နယ်နဲ့ကျွန်တော်တို့ဒါဗာလဲ Shan United နှစ်သင်းပဲရမှာဒါ Man U မပြောနဲ့ကျွန်တော်တို့ Barcelona တို့နော် Real Madrid တို့ Champions League ကိုအလုံးလိုက်အဲ့လို12လုံး13လုံးရတာအသင်းတွေတော့မရဘူးဟုတ်တယ်ဒါကျွန်တော်တို့အာဆင်နယ်သင်းက Premier League မှာ
38ပွဲတိတိရှုံးပွဲမရှိဘူးနောက်ရာသီထိပါထပ်ကူနောက်ဆုံး49ပွဲတိထပ်ထားတယ်အကူပြောတယ်49ပွဲတိပြီးသွားချိန်မှာအိတ်ဆန်ချင်းကိုချိုးသွားတဲ့အတင်းကဘယ်အတင်းလဲဆိုတော့တော့မသိဘူးအခုကျွန်တော်တို့လက်ရှိမှာဒီနီးပြခြင်းထပ်ပြီးရှင်းနေပါတယ်ဆိုတော့ Auditor နဲ့ဒီ Dank ဆိုလို့ရှိရင်လည်းဒီကြားထဲမှာတော်တော်ကြီးတိဆောက်မှုပုံစံချင်းရတယ်ဒါအဒီတာလည်းအချိန်ပေးပြီးတော့ပြန်ပြီးတိဆောက်လာခဲ့ရတယ်ဒီဘက်မှာတန်ဟက်ကလည်းဒါအချိန်ပေးတယ်ခုနကညီလေးပြောလို့200ဒီဇက်ပဲရှိသေးတယ်ဆိုတော့အချိန်လည်းပေးနေပါတယ်ဆိုတော့အချိန်ကာလမျိုးအတွင်းမှာအဒီတာလုံးပြနိုင်မှုဆိုရင်လည်းဒီဘက်ကတန်ဟက်လုံးပြနိုင်မှုဆိုရင်အဲ့ဒါလေးပဲရှင်းကြည့်ပေးပေါ့အဒီတာမှာတော့ဒါမွင့်လင်းပြောလို့ရှိရင်ကျွန်တော်တို့ဒါအခုတန်ဟက်ကမန်ယူရောက်လာတယ်တန်ဟက်ကလောလောဆယ်တော့ဖလားတလုံးမမရသေးဘူးနော်ဟုတ်တယ်မလားလုံးမရသေးဘူးဟုတ်ပါတော့ဒါပေမဲ့အာဒီတာရရလေဟိုပါလေအော်ကျွေးစိကျွေးစိကျွေးစိကျွေးပါကာကျွေးပလားဆိုတော့ဘယ်လိုလုပ်ရလဲပြန်ပြီးစတီတောင်တဲ့အချိန်မှာဟိုချန်ပီယံလိရဲ့ဟိုပြန်ဝင်အောင်သူလုံနိုင်ရဲ့ပြီးရာဒီရရှိတရားလေအခုမှနည်းရာဒီရရှိတရားလေအဲ့ဒါရရှိတရားလေအခုမှချန်ပီယံလိကဝင်ပါရဲ့ဒါပေမဲ့အုပ်စုမှာပြန်စောစီးလက်ပြနှုတ်ဆက်သွားရဲ့ဆိုတော့ဟိုဒါတော့ကျွန်တော်အလကားစားတာပါတန်ဟက်ကဒါဖလားတလုံးရတာလေကျွန်တော်တို့ဒါအာဒီတာအနေနဲ့ဆိုကျွန်တော်တို့ဒါစပြီးကျွန်တော်အာဆင်နယ်အသင်းကိုရောက်တယ်အဖေဖလားရပြီပြီဒါဒီနေ့ဆိုလို့ရှိရင်ဒါပူပူနွေးနွေးเนาะဒါ travel winner ဖြစ်တဲ့ man city ကိုနိုင်ပြီးတော့ community shield တစ်ခုရပြီပြီဒါ champion league မှာဆိုတဲ့ကိုရီးယားအုပ်စုဘူအနေနဲ့တက်သွားပြီကျွန်တော်အခုပြောခြင်းနဲ့အာတီတာအနေနဲ့အခုအာဆင်နယ်ကဘယ်နေရာကြီးရှိပါလိမ့်လဲ gain တာအာတီတာက400ဒီမြောက်ပါ400ဒီမြောက်တန်ဟက်က200ဒီပဲရှိအာတီတာရဲ့200ဒီမြောက် gain တဲ့အချိန်မှာသူ့ရဲ့ဒီအဆင့်ဇာတ်ရည်တိမှုသွားကြည့်သေးခြင်းနဲ့တကယ်အာဆင်နယ်ဖန်တွေသိရကျွန်တော်အာဆင်ဝင်ကလက်ထက်တည်းက FA ဖလားနဲ့ပဲနှစ်သိမ့်ပြီးနေခဲ့ရတယ်ဆိုတော့သိရအခုချိန်နေတာပရီးမီးယားလိဂ်ဖလားကိုသူချန်လန့်ပဲလုပ်နေကြတာအဆင်နဲ့နဲ့မနစ်ကကတိတ်ယာတိပိတ်သွားရဲ့ဒါကျွန်တော်မန်ယူတင်းကဘလောက်ပဲခစ်ပြက်ပဲဖြစ်နေပါသေးဘလောက်ဖြစ်နေပါကျွန်တော်ပရီးမီးယားလိဂ်ရောက်ရပြီမနစ်ကဟုတ်တယ်ဟုတ်တယ်အဓိကကကျွန်တော်ဒါပေမဲ့အဓိကကျွန်တော်မန်ယူကအခုချိန်ကပြန်ပြီးတော့အချိန်ပေးရမယ့်အချိန်ဖြစ်နေတယ်အဲ့ဒါနည်းလေးအချိန်ပေးပြီးတော့ဒါအကုန်လုံးပြိဿတယောက်အနေနဲ့ကြည့်မယ်ဆိုလို့ရှိရင်လည်းဟိုမန်ယူဖန်အနေနဲ့ဆိုလို့ရှိရင်အခုချိန်အားရလားဆိုဘယ်သူမှအားမရဘူးပြန်ပြီးတော့ဒီတကယ်အားရဖို့အတွက်အခုယုံကြည်မှုနဲ့ပြန်ဆောက်တီးပြီးတော့ပြန်ပြီးတော့ကြည့်ရမှာအဲ့လိုဆိုတော့ဒါခူအောင်နေရတဲ့အခြေအနေပါအခုမေးလို့လေနီးပြချင်းရှင်မယ်ဆိုရင်တော့အဒီဒါရဲ့နီးပြဘွားသူ့ရဲ့အောင်မြင်မှုနဲ့တန်ဟက်ရဲ့နီးပြဘွားအောင်မြင်မှုရှင်မယ်ဆိုရင်တော့တန်ဟက်ကကျွန်တော်မန်ယူပြောင်းမလာခင်မှာတော့ तू ကအေဂျင့်နဲ့ရော तू အေဂျင့်နဲ့ရော तू ကတော့ Netherlands League Fly ပါရတာဘူးပဲဒါတွေရောတကယ်ငွေကုန်နဲ့အပြည့်နဲ့ဆိုဒီလိုလေးရောပြောလို့ရရပေါ့နော် Okay အဲ့တော့ကျွန်တော်တို့သိချင်တာဒါနောက်ဆုံး question လေးဖြစ်ပါတယ်ဒီ Arsenal နဲ့ Manchester United ဆိုတာကဒါခေတ်ဆက်ဆက်မှာလဲတော်တော်လေးရှင်ပြိုင်မှုပြင်းထန်လာခဲ့ကြတယ်နောက်ဆုံးဒါမေးခွန်းတစ်ခုအနေနဲ့ဒီ Arsenal နဲ့ Manchester United ရဲ့ဒီ fan popularity ရှိမှုအများဆုံးအသိဆိုလို့ရှိရင် Man U ကတားတယ်ထင်လားအာဆင်နယ်ကတားတယ်ထင်လားအဲ့ဒါ Man U ကပြုတ်တာပေါ့အဲ့ဒါတားတော့ဟုတ်ဆိုအဲ့ဒါကျွန်တော်ပြောချင်တာ Man U Man U ဘလို့တားတယ်လို့လက်ခံလားဘယ်လိုပဲဖြစ်တမိုင်းကကောင်းခဲ့တဲ့အတွက်ကြောင့်မလို့ fan တောင်းမိတာပဲဟုတ်တယ် Man U ကတော့ဘယ်လိုလဲကျွန်တော်ပြောပြမယ်ဆိုလို့ရှိရင်ဒီအားလုံးပါဇက်ဖြားရဲမှာတခုခုပြောလိုက်ပြီဆိုတော့ဒါ Man U ကအမြဲပါတယ်သူကဒီရက်ကွက်တိုင်းမှာပြောပြတာဟုတ်ပါတယ်ပါတာဖြစ်တဲ့အတွက်ကြောင့်မို့လို့ပါတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါမသိမသိရတဲ့ဒီကလေးလေးရာစဒီ main ကလေးရာစဘောလုံးမကြီးတဲ့သူရာစတခုဆိုဘာအပေးလဲဆိုတော့ဒါလည်းလို့ဒါလည်းလို့ပြောပြကြ Man U လို့ပြောပြကြတန်ကောင်းမှုရလို့ရှိရင်လည်းတို့ကတကယ်တမ်း Man U ပွဲကိုကြီးခဲ့မယ်ဆိုလို့ရှိရင်တိမှာပါဟုတ်တယ် Man U ပွဲတကယ်တော့ကြီးမယ်ဆိုတော့တိမှာအဲဝဲကြီးလိုက်တော့ Man U fan ဖြစ်ချင်မှာဖြစ်မှာတိမှာသူများပြောတော့ဘာလည်းမသိတော့တခုဆိုရင် Man U Man U ဆိုရင်ဟောပြောတော့အဲ့မှာပေါင်းကြည့်လိုက်တဲ့အချိန်မှာ Man U fan တွေကပုံများသွားတယ်လို့ထင်ပါတယ်နော်ဟုတ်တယ်ဟုတ်တယ်အော်ပြောချင်တာ fan အစ်စ်နဲ့အတူမှာ fan အစ်စ်ကနေပြီးတော့အတူအများဆိုအား fan တွေကြတော့အား fan တွေကြတော့အစ်စ်တွေပုံများတယ်ပုံများတယ်စိတ်ဓာတ်နဲ့ပုံပြီးအားပေးရဲ့တကယ် die hard ပေါ့နော် die hard တွေများတယ်ဟိုသူရဟိုကျွန်တော်တို့သူဒီ Arsenal စပြီးအားပေးလာခဲ့တဲ့အချိန်အခုချိန်ကသူကလို့ဖြည့်တွေးပေးရတဲ့စိတ်တွေနဲ့ပူပြီးအားပေးခဲ့အာဆင်နယ်ကိုချစ်မှာကျွန်တော်မိုင်ကကြောင့်ကျွန်တော်မိုင်ကိုစားအားပေးခဲ့အယူရစားအားပေးခဲ့စားအားပေးခဲ့အချိန်မှာအောင်မြင်ရရခဲ့တော့အဲ့ဒါလည်းအဲ့လိုမျိုးအားပေးရတယ်သူကမတူဘူးကွာသူကခုမှဖြည့်တွေးနေရတာကြောင့်သူကဖြည့်တွေးပူပြီးတော့ဖြည့်တွေးခါးစီသူကဘူးစီနီယာကြာမှာဖြည့်တွေးနေရဖြည့်သေးခဲ့စီနီယာတင်ရတင်ပေးရအောင်ပါသူကပြန်ပြီးတော့သူ့ကြောင့်ပြန်ယူရအောင်ဖြည့်တွေးရပြင်ရလည်းရပါတယ်စိတ်ညစ်အပိုင်းနေရောက်ပါတယ်
โอเคပါပါဒီတော့ဒီနေ့ရရှိမယ်ဆိုတော့မန်ယူတင်းအောင်ပုံများပါညောင်မြန်မာနိုင်ငံမှာလေဟုတ်ပါတယ်ဟုတ်ပါတယ်အားဟုတ်တယ်ဒါတော့ဒါလက်ခံပါတယ်ဒါဘာပြောပြောဒီဘက်က gay fan နဲ့ဒီဘက်ကစင်မြန်ကြီး fan နေနေတာဒါအကောင်းဆုံး fan နေနေကြတဲ့ဂျာထဲမှာပါเนาะသူတို့ရဲ့နိုင်ငံ like ကိုရှင်ပြိုင်မှုအားတွေမှာလည်းဒါ fan တွေရဲ့အားပေးမှုအားလည်းတကယ်အရေးကြီးပါတယ်ဒါလည်းဒီနေ့ရဲ့ battle အစီအစဉ်ကနေပြီးတော့ cherry breath တွေအနေနဲ့လည်းမြင်ကြလိမ့်မယ်လို့မျှော်လင့်ပါတယ်ဘယ်လိုပဲဖြစ်နေဖြစ်နေဒီအသေးနှစ်သေးရဲ့ရှင်ပြိုင်မှုကကျွန်တော်တို့ဘောလုံးအားစားဝါဒနာပါကြတဲ့သူတွေအနေနဲ့ဆိုရင်တော့အမြဲတမ်းနော်လောင်ရတဲ့အသင်းကလည်းလောင်တဲ့အသင်းကိုဆက်ပြီးတော့ကြည့်ကြမှာပဲမလောင်ရတဲ့အသင်းတော့လည်းကိုယ့်ရဲ့အသင်းဘယ်လောက်ထိတာဂက်ကိုရောက်နိုင်မလဲဆိုတာလည်းရင်တမမနဲ့ကြည့်နေရတာပဲဘာလို့လဲဆောင်းဝင်လာရင်လည်းရင်ခုန်ရတယ်လို့မျိုးဂိတ်ထဲမှာကူအောင်ရမယ်ဆိုလို့ရှိရင်လည်းဒါရင်ခုန်ရတာပဲဆိုတော့ဒီနှစ်ခုစလုံးကတော့ကျွန်တော်တို့ရဲ့ဘောလုံးပရိသတ်တွေရဲ့အစီအမထဲမှာအများနဲ့ရှိနေတာပါဆိုတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဒါ topic လေးဖြစ်တဲ့ Manchester United vs ကျွန်တော်တို့ Arsenal အသင်းတို့ရဲ့ဒါ battle လေးကိုဒါချိန်ရတဲ့ပရိသတ်တွေအနေနဲ့ရတဲ့အချိန်လေးတွေမှာကြည့်ခဲ့ရတာဖြစ်ပါတယ်ကျွန်တော်တို့ဒါနှစ်သင်းစလုံးကသူတွေရာဆိုလို့ရှိရင်လည်းအပေးချတဲ့အတင်းအလျောက်ပြပြီးပြောတင်တဲ့စကားလေးတွေကိုလည်းဒါသူတို့အနေနဲ့ဒါချိန်ပြီးတော့ပြောရတာမျိုးရှိတယ်မျိုးပဲသူတို့အပေးခဲ့ကြတဲ့အတင်းတွေကိုလည်းဒါပို့ပြီးတော့အောင်မြင်ဖို့အတွက်ကိုပြောခဲ့ကြတာမျိုးတွေရှိရတော့ပရိသတ်တွေလည်းနားလည်ပေးကြလိမ့်မယ်လို့ပြောလင်းပါတယ်ကျွန်တော်တို့ဒီနေ့ My Battle Season ကိုကြည့်ရှုပေးကြတာပရိသတ်တဦးတယောက်ချီစီတန်းကိုကျေးဇူးအထူးပဲတင်ရှိပါတယ်နောက်နေ့ My Battle Season တွေမှာပြန်ပြီးတော့ဆုံတွေ့ကြပါတယ်အားလုံးပဲနှုတ်ဆက်ပါတယ်ခင်ဗျဟုတ်ဒါ